2019ခုနှစ်သို့ကုပြောင်းရောက်ရှိရနိုင်ငံတကာနှစ်သစ်ကူအခါသမယသည်လူနတ်မြတ်တော်အားလုံးအတွက်မင်္ဂလာရှိသောအခါသမယဖြစ်ပါစေဟုဆုတောင်းမေတ္တာပို့သလိုက်ပါသည်အထူးအားဖြင့်ပြည်တော်စုမြန်မာနိုင်ငံတော်အတွင်းမိတင်းနေထိုင်ကြကုန်သော ရှာရှင်လူပြည်သူအားလုံးရှင်ပြုံးဝန်တာမင်္ဂလာတရားတော်နှင့်အညီကျင့်သုံးနေထိုင်ကြပြီးလင်အခက်အခဲဟုသမျှကြော်လွားနိုင်ကြပါစေပြည်တော်စုမြန်မာနိုင်ငံတော်ကြီးအစီခံလျက်တည်တံ့စေရာခိုင်မာသောတဏိဌံထက်တန်သောလုံလဝီရိယ ညညသောစိတ်ထားဖြင့်အမျောအမြင်ကြီးမားစွာဆောင်ရွက်နိုင်ကြပါစေဟုမင်္ဂလာမေတ္တာစကားတိုက်တွန်းပြောကြားအပ်ပါသည်တက်ရှိကျမ်းမာစိတ်ချမ်းသာလိုရဆန္ဒပြုဝါကြပါစေ